这个是吧？我撒点，然后扔掉。Hello， 明了吧？小弟 ，Sport with All Trust Entertainment， 那 YouTube 那 Facebook 上你比较变的就是嘞，就那说 season 有变，比较表现来个啥他妈的，就那说，你妈那个嘛，那些耽误你怎么个啥他妈不是的？现在那的也 left back 呢？好，过年那就回去吧嘞，过年明了吧？明了吧？好。然后，就那钱嘞，那转一边就结束点嘛，那是吧？他妈从你那搞，那没事不吧 ？OK， 然后那就去吧嘞。现在的厉害的要去吧 ，OK。我现在的嘛，哇，干了百百老老家的，对吧？就那现在的我要的，那套十股啊，你啥要的？还没带给嘛？我，还没带给啊，就那么贵还是？然后嘛贵还是？我话我白表，就那路，然后拿的伢子来骗你，我那国内追的伢子，哎，然后这道理去啥呢？都那个嘛，对吧？都伢那个多啊，你家 time 啊，这个好 ，time 多啊，这不叫没有什么利息啊，好，哎，怎么的？我多不不来你巴里，是不来咯？是啊，我那。比个那个咯，哇，罗切布里呢？哦，罗切布里呢？他就多少度尼布里吧，伊拉我老比吧，伊个咯，他就没错啊，伊拉的湖北。哎嘛，巴别的那片来着咯，就那个，基本嘛，巴斯布啊，开开别的咯，喏，巴斯布老老比亚的开的咯，路干些别的啊。哦，好。哪里不 ？OK， 哪里点就是好。OK， 那哪里的旮旯嘛，巴巴伊老皮嘞，这条 training 关嘛，巴老皮啦，瓜果老皮啦，不伦苗里老皮。不哪里啊？之前那时候代表咯，所以路易哦，不老比不喏。哪里啊？我滴个，滴个哪里啊？我菲律宾路那边老百姓。哦，我不是扎迪亚这边，就那扎迪亚曼里达，马拉乌拉纽内。哦，曼里达，曼里达。是啊，我那那里个啥嘛最重嘛，不老不老那么偏，不老是老偏啊嘞，不喏比较，滴个啥他妈奥秘目的哦，那那里对这里不偏啊嘞呀。OK， 我他妈皮崩皮崩啦，我他妈皮崩咯，就那路啊。好眼力的，保罗干了的，完了，三年就老个了，完了，哎嘛，就那，阿嘎这边，那里阿嘎这边，阿嘎这边，阿嘎这边嘛，就那得的，哎嘛，零二年老起，那里阿嘎这边得的，哎，但比如嘛，就那的，美国 FZ 不，嘛，就那走路的，美国 FZ 六年有，叫来的，哎，六年嘛，但你干比如，就今天等下，都好了来，哎，好的，哦，哎嘛，就那谁啊，张光都好了，是，哎，就那罗，就罗维吉维亚了，不，喏，哎嘛，哎，就那罗，不都嘛嘞，六六地家的有的，哎嘛，给我揪在了，不，年纪小了，哈哈，哇，我不露面嘞，我就那罗的，那干嘛嘞，都到嘞，布拉一般喏，布拉一看着，哎哎，那，不得被库布隆布亚嘞，拿拉不，喏，哎对，拿拉，拿拉，拿拉牌，拿拉就布欧嘛呗，布欧嘛，布一干嘛，不得那干嘛呗，没这那个，都哪一个？都哪一块？都哪块嘛？属于里哪一块？哦，里哪？像我们看到我们包布、奥布，都哪里在那老干了？哎呀，这么比无所谓。哦，都哪干的都大了，伊朗那都老的。我奥干面试呢？面试是吧？面东的瓜的。我发表哪亚弟的嘛？就那发表过来台嘛？大约哪嘛的路呗？先比比，我表八十块的比大的。好，那哎呀嘛，那奥米木匠那边我跟他妈不玩的，奥米开的哦，拍哪里吧？好，咱他妈不嘛，就那嘛，古伊 FZ 嘛，龙王罗昂山那一件呀，哎，不就那一件过啊？像那点来家伙，就那那些那里东京在带过哦，东京在带，东京在带呀嘞，伊个旅游站嘛，昂山那一独立呀啦，好，哇 ，UNI 是阿拉伯来，是吉林里呀，大不？啊 ，OK OK， 伊个内容啊，来源嘛，罗 UNI 是萨古尼亚沃，萨古尼亚嘛，就比如那。变不拉了，哦，不然变不拉了，哦，对对，两块米的，嗯，好。哇 ，UNICE 的话嘞，个话喏 ，Captain 那一段呐，哎嘛 ，UNICE 的话 ，UNICE 的话，留点多少嘞？啊，就那那个嘛，包药的什么牌呗？好，那杯子里嘞，好的，个话就杯子里嘞，我比方说，个说什么生意啊？好，那今天不也说买嘞？多少印尼的嘛吧？但那个拢计价，哦，我说，哎，种哦，好吧不？Captain 这样的呢，干部的不会玩啊 ，UNICE 的啊，开开的话，别不会变嘛。UNICE 嘛啦，UNICE 嘛，过格不定呢，过格不定呢，但我常常话容话无变。开开始话咯，就那个 UNICE 格巴布拉不，格巴布拉嘛，干的，你冬天拢呢不，欧洲边嘛，美国、New Zealand、Ukraine 也不，哎，等呢，哎，等几呢，都呢在看我们干乌的，乌的嘞，也毛也米也比较，他都干，最重要的嘞，我原来开个呀，好。哎，那嘛，买点豆腐了，别表露呀嘛，地话不，过个上马白皮皮，过点马白皮皮，然后是打比方出开啊，聊过路年年有缘那里。哎，那嘛，金马那边嘛，美国好宝，别那个嘛。New Zealand， 哦 ，New Zealand 嘛，金马说，这个 A 的呀，地都，不管哪里的要话了。哎嘛，比方你那边出年是 A 的呀，老弟嘛，啊，过路开来，
လက်ရှိလက်ရှိအလက်စပီဘောလက်စပီလက်ရှိဒီမှာလို့သွားရဘူးလို့ဒီမှာလို့သွားလို့တခါတေးဝါရှိုးဝါအဲ့ဒါအဲ့ဒါအမတ်ရပါရှိမယ်ပလေယာနဲ့ဖြစ်ဖြစ်ကော့ကော့အခန်းထဲမှာဘယ်သူနဲ့နေရတာလဲအဲ့တုန်းကကဘာလာသွားတော့ကျွန်တော်ကပရင်ဆိုတယောက်လေးနေရအော်အဲ့လိုလားအော်ကပရင်ဆိုတယောက်လေးနေရဟုတ်တယ်ကျွန်တော်လူတွေကနှစ်ယောက်တခန်းပေါ့အော်အဲ့လိုရှိမိုက်တာနော်အမသိဘူးအဲ့ဒါဘာတည်းကဘာလို့လို့ထားလဲကပရင်ဘာလို့တယောက်လေးတီးခေါ်နိုင်လို့တော့ပါအဲ့ဒါတော့မသိအသေးနိုင်အဲ့လိုပဲဩဟုတ်လားဩဟုတ်တယ် so idea ဟိုဒါကတော့ဟိုပါစနယ်မပါဘူးပေါ့နော်ဟုတ်အခင်တဲ့လူလို့မပြောချင်အကောင်းဆုံးကဘယ်သူလို့မြင်လဲ unicorn တော့အကိုတို့အတင်းမှာအကိုကောင်းတယ်လို့မြင်အကောင်းဆုံးတော့ဟိုအတီးတော့ကောင်းတော့အောင်သူပေါ့အောင်သူပေါ့ဘုံသိမှာအောင်သူရဲ့အဲ့တော့ခြေစွမ်းကတော်တော်လေးဟိုပါဖြစ်တာဟုတ်သူအနေနဲ့ဟိုတောင်းတာနိုင်ငံကစားသမားတွေရောနေတယ်သူဘာဖလာမှာတကယ်ဟိုထူးကျွန်တဲ့ကစားသမားတယောက်ပေါ့နော်သူရှူလဲတဲ့ဟိုဟာလေဘိုးဆိုလဲတကယ် standard ရှိရယ်တာပါတော့ဟုတ် okay ဆိုဟိုဘောပြပပြီးွားရယ်ဆိုတော့ကျွန်တော်ဟိုဘောပြတွင်းပြီးွားရယ်ဆိုပြပကိုသွားရအောင်နော်ဟုတ်ပြပကြောင့်ကျွန်တော်ဆိုတော့ဒါအကူကဟို Premier League မှာဆိုဘယ်အသင်းအားပြင်အာကြီးအာကြီးရောစေရောရောစေရောမင်းညာတော့ဆင်းပြီဟာလေဘာကျွန်တော်လည်းအာဆင်နေပါဒါအာကြီးပြင်ဆက်ကြည့်ပြီးနေတယ်ဟိုကျွန်တော်ဗိုက်ပြောဟိုမျောလင်းချက်ရှိပါတည်တယ်ဟုတ်ဟုတ်ဒီနှစ်ကတော့တကယ်အပေါင်းလက္ခဏာစောင်းတာပေါ့နော်စောင်းတာပါချန်ပီယံရတာမရတာထားလိုက်တော့ပြင်ပါရင်းနှီးတဲ့ဆိုင်ကျွန်တော်ကိုယ်တန်းတော့နည်းနည်းပါရောရင်းနှီးတဲ့ဆိုင်အများကြီးတွတ်တက်လာတော့ဒါဒီလောက်ဆက်လက်မပြောဘူးအများကြီးညှောလင်းထားပါနော်ဒီ၃လေးပွဲလောက်မှဖြစ်သွားဗိုက်ပြောအားပြကြာပြီလားဘယ်လောက်ရှိကြာပြီဟုတ်အင်းရေရယ်ပဲဆိုပါတော့ကျွန်တော်အရင်တော့အဲ့လိုဘာစီလိုနာရဲ့အားကြီးရေပေါ့အာဆင်နယ်မှာအကျဉ်းဆုံးစားသမားတယောက်ဆိုရင်အာတီယာရီအွန်နရီပေါ့အော်ဟင်နရီပေါ့ Okay ဆိုတော့ဟိုပရိသတ်ချင်းအခုကလာတွေ့တာအခုကပထမဆုံးထင်တယ်နော်နော်အားပရိသတ်ချင်းလာတူနေတာပထမဆုံးဟိုပြီးတော့အာဟိုပေါ့ကစားဘာအောင်မှာအကျဉ်းဆုံး left back ဆိုဘယ်သူရှိမလဲအခုအတူရာကစားသမားပေါ့သူ့လိုသူ့ကိုအားကြတယ်ပေါ့ဘယ်သူရှိမလဲနဲ့ရောက်ကြည့်လက်ဘက်ကနဲ့ရောက်လက်ဘက်တွေကတော့အများကြီးပဲကောင်းတဲ့ပလေယာဒါပေမဲ့ကျွန်တော်ကြိုက်ဆုံးဆိုရင်တော့ရောဘတ်လိုကားလိုရှိမယ်မာဆယ်လိုရှိမယ်ဟောမာဆယ်ကျွန်တော်မာဆယ်လိုရကြအပြောတော့မာဆယ်လိုလားလို့မေးမလို့တကယ်စိတ်ထဲမှာမာဆယ်လိုကြိုက်တော့မယ်လို့ထင်ဟောဆိုနည်းနည်းသူစောလို့ပုံမိုက်ရနော်အခုနဲ့ကတ်ဆက်တယ်နော်ဘရာဇီးအောင်ပဲနော်ဟိုနိုင်ငံအသင်းဆိုရင်ဘရာဇီးအောင်ဩအဲ့လိုโอเคဆိုတော့ဒီအနာဂတ်ရည်မှန်းချက်တွေရောဘာတွေဖြစ်ချင်လဲဘယ်နိုင်ငံမှာသွားကလာချင်လဲပြီးတော့ဘာရည်မှန်းထားတယ်ပေါ့ဟုတ်ဒီမှာကြတော့ဘယ်လိုပြောမလဲကစားသမားတယောက်အနေနဲ့ဆိုရင်ဟိုဒီပါဒီထွက်ကစားနေတာပေါ့နော်ဟိုဘယ်လောက်ဒီဘယ်နိုင်ငံဘယ်အဆင့်တန်းမှာဒီဟိုလောက်ပြနိုင်မလဲအဲ့လိုမျိုးဒီမှာကြတော့ရှိရပေါ့ဒါပေမဲ့ထွက်ကစားနိုင်အောင်လည်းကြိုးစားနေတာဟုတ် Okay ကျွန်တော်တစ်ခုလောက်ပြောပြချင်လို့ပါဆွဲအီးကိုအားပေးနေကြတဲ့ဘောလုံးဝါသနာရှင်တွေအနေနဲ့ကျွန်တော်တို့ဆွဲအီးကိုစွန်စားအဖြစ်ကူညီပေးနေတယ် Yes ပေါ့မှာဆော်ကစားခြင်းဖြစ်ကူညီပေးပါလို့ဒီကနေတောင်းဆိုပါတယ်ရှင်သူပြောတဲ့အတိုင်းပါပဲကျွန်တော်ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ဟိုနောက်လဲကျွန်တော်တို့နိုင်ငံအများကြီးအကိုတို့ကိုပဲဟိုဟာကံပေးရမှာဆိုတော့နော်အများကြီးအားပေးနေမှာအောင်မြင်မှုတွေလည်းဟိုရပါစီလို့နော်ဒီလိုခက်ခဲကြားရအောင်ဗျာရရင်တော်တော်ပြောကြပါမှာနော်ဟုတ်တယ်အဲ့ဒါလဲကျွန်တော်လဲတော်လင့်နေတယ်အရင်တော့လည်းတော့ချောင်းအားပေးပါတယ်ကိုတို့ဆိုတော့နောက်လဲအခုလဲလက်ရှိ Championship United မှာပဲစက္ကန့်ဖြစ်မှာမလားဟုတ်တယ်တရားဒီပေါ့ဟုတ် Okay အမှလဲအောင်မြင်မှုတွေရရှိပါစေလို့ကျွန်တော်ဗာပြောဆစ်တောင်းပေးပါတယ်နော်ကျွန်တော် Channel လောက်ကျွန်တော်ကျေးဇူးတင်တယ်အခုကကျွန်တော်တို့ကဒါလောကအရေးကြီးတဲ့ပိုင်းကြောက်ပါနော်ကျွန်တော်လုံးနေကြတော့အတိုင်းကြီးချဲလဲတယောက်ငါးလုံးခံပါနော်ဆိုတော့အဲကျွန်တော်ကတော့ယုံကြည်ချက်သိမ့်မရှိဘူးပြီးခဲ့တဲ့ခါတန်းပိုင်ကျွန်တော်တိတ်လိုက်တယ်ဆိုတော့ဟိုအာနိုင်ရတယ်ပေါ့နော်ကျွန်တော်တော်ရှက်တော်တော်လေးတန်းပိုင်ဆရာကြီးတန်းပိုင်ဟုတ်လားဘူးတူတော်ကောင်းလားဟုတ်တယ်ဘူးသူရင်ကံပါကျွန်တော်စုံစမ်းသေးလောက်ငါအကူကံပါကျွန်တော်အကူရင်ကံအော်ကျွန်တော်ကံပါ Okay တက်လောက်နော် Okay စားပြီဒါတော့ဟွာဒီနေ့ကတော့ဟွာပါနော်ရှုံးရင်တပြားမရအောင်ပါဗျာနိုင်တသိန်းရအောင်ဒီနေ့စပြီဟာဟိုဒီလားဆရာဆရာနော်ဒီလုံးတည်းရအတမနဲ့တော့နည်းနည်းရင်ထဲရောက်သွားလို့နည်းနည်းလေးအားလုံးပြေပါဆရာကြီးနဲ့တူတော့နည်းချိန်သွားပါပြောนิสัตตะนิสัตตะโหเนาะพะแนจุกันมาเลยดีอ่ะเดพะแนจุกันมาก่อนนะพะแนเนี่ยเลยซึมอยู่ดีอยู่ตรงอ๋อกูပြောเลยเนาะช็อตกันช็อตกันช็อตกันอู้กว่าเส้นออกก็ปดตัวละว่ะเนี่ยโอ้ย
နှလုံးသိကန်တဲ့ချိန်မှာကျွန်တော်တလုံးထိတာနော်လုံးထိကွာဒီနေ့ feeling နည်းနည်းကောင်းတယ်ပထမလုံးထိတာလေဟဲ့တော့လာအော်ဘယ်နှလုံးကန်မလဲငါးလုံးပေါ့အဲ့လိုမျိုး trainee တွေမှာရောအကိုတို့ penalty တွေပဲကန်ကြလားအကဲလေ့ကျင့်ရတာပေါ့တိုက်ဆိုးကြီးတို့ပါတော့အော်လိုင်းနာရာအော်လိုင်းနာရာဘာလို့တို့ရို့တန်းတိုက်တို့ရေမထီအောင်လိုင်းနာတော့တော့ဟိုင်းအိုးအိုးပြန်တော့လုံးဒီကန်ပြီးပါပြီနော်ကျွန်တော်တွန်းထီတာအခုလုံးဝမထီတာဟာနင်းနေလေနင်းနေလေကျွန်တော်တို့လည်းထီအောင်ထီမှာဖြစ်နော်ကျွန်တော်ထီမှာရပါအော်ကဲဒီလောက်တော့ဆုံးဖြတ်လိုက်တာပါကိုထီကိုထီပြီးပါပြီအော်ဟေးညမှာတလုံးနဲ့နဲ့နိုင်တာလဲကြားလို့တော့ကောင်းပါကဲLet's go. Oh! Oh! We're not too wide. Okay, good. Today, I'm going to see you all together. So, I'm going to see you all. Okay, so today, I'm going to talk about... Okay, who...အလူလဲပြင်ဆိုင်လဲတိကြပါဆောင်းအောင်မိုက်တယ်ပေါ့နော်ဒီဘက်ကဟိုတကယ်တကယ်နောက်တာမဟုတ်ဘူး level sort ဆိုလို့ရင်အရင်တိကြတယ်ဘာလို့လဲအကွာဒီရန်အခုနေရတာပုံစံဘောလုံးကံသွားအခုပုံစံတစ်မျိုးပြောင်းသွားတာအကူတိလားမတိလားမသိဘူးအကူကလည်းအကူပြန်ကြည့်လားဟုတ်ကြည့်တယ်ကြည့်တယ်တကယ်ပဲမတူဘူးဗျာသူများရင်လည်းဆိုသူ position နေပုံနဲ့လူပေးလိုက်ရင်ဗျာ smack အရင်ကြရလို့ကျွန်တော်ခံရတာအဲ့ဒီပုံမှာအဲ့ဒီနဲ့ပတ်သက်ပြီး left အကြောင်းလေးနည်းနည်းပေါ့နော်ဘာလို့ဒီလောက်ဒီကောင်းနေရလဲဟဲ့အဓိကတော့လေ့ကျင့်မှုပေါ့နော်ခုနကအမကျွန်တော်ပြောသလိုပဲဟိုငယ်လေးတွေကဒီလေ့ကျင့်လာတာကြီးလည်းပါတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ကစားလာလည်းအချိန်လည်းကြာတော့ဟိုအတွေ့အကြုံလည်းပါတာပေါ့နော်တကယ်ကြီးနဲ့လူကဘယ်လိုကစားမယ်ဘယ်လိုကစားမယ်ဆိုတော့သူကသူတိတိလာအတွေ့အနေနဲ့ကစားအနေနဲ့ဆရာကြီးကသင်ကြားပေးနေပေါ့နော်အဲ့လိုမျိုးတဖြည်းဖြည်းနဲ့အဲ့လိုမျိုးဟိုဘယ်လိုပြောမလဲဦးတော်ထဲမှာသူကသူရောက်လာအတွေ့အကြုံက experience ဆိုအဲ့လားပေါ့နော်ကစားတန်းနဲ့တခုလောက်ဖြတ်မိကြဘယ်နှစ်လောက်ရှိပြီအားလုံးတို့တယ်ဘောလုံး professional ကစားမှဖြတ်တာပေါ့မကွေးကနေစမယ်ကြာပြီမကွေးမှာ2012လောက်ကတည်းကနေစပြီးတော့2012ပေါ့ဟုတ်တယ်အဲ့လောက်နေပေါ့ဟုတ်တော့ကြောက်ခဲ့ဆိုတော့နည်းနည်းလေးတက်ရှင်းမြောက် left back မှာအဓိကအရေးကြီးဆုံးကဘာဖြစ်မလဲဟုတ် left back ဆို level မှာ level တရားအရေးကြီးဆုံးတော့ level ဆိုနောက်တန်းပေါ့နော်နောက်တန်းကစားသမားတရားရဲ့အရေးကြီးကတော့ဘူးမပေးရဘူးလीနောက်တန်းဆိုတာဘာလို့ဆိုဘူးမပေးရဘူးအဓိကဘူးမပေးရဘူးနော်ပြီးအကူလို့နေရာဆိုလို့ချင်းတစ်ဖက်ကတောင်မှကစားသမားကိုလည်းမနှဲထိန်ရသေးရယ်နော်အဲ့ပုံမှာအခြေအနေလေးဘယ်လိုနည်းဟုတ်ကျွန်တော်ကတော့အစွန်လူပေါ့အစွန်လူပဲအစွန်လူဆိုတော့ဒီဟိုဘက်အော်ဘုန်းက right mid ပြီပေါ့နော်အဲ့လူကိုမကြော်ပြတ်နိုင်အောင်ပြီးရင်တဲဦးချင်းကျွန်တော်ကိုကြော်သွားလို့မရအောင်ထိန်းရမယ်ပြီးတော့သူ့စီကနေ crossing တွေကန်လို့မရအောင်ပြီးရမှာအဲ့ဒါတွေကိုပိတ်နိုင်ရမယ်ဒါစီးနိုင်ရမယ်အဲ့ဒါအရေးကြီးတော့ပေါ့ဟုတ်ပြီးတဲ့ဟိုနောက်တစ်ခုကအတက်ဂိမ်းမှာလဲကိုကကိုညီနိုင်ရမယ်တန်ဖိုးနိုင်ရမယ်ပြီးတော့ဟိုပေးတဲ့ passing တွေအတိကျနေရဟုတ်တဖက်ဟိုအဲခုနပြော right mid ပေါ့နော်သူတို့ဟိုဘက်ကတောင်မကသမားတက်လာပြီဆိုလို့ရှိရင်နေရမယ့် position လေးပဲနည်းနည်းပြောပြကြည့်ပါဘူးလေ။ तू ကဟိုဟိုဘက် down ကိုဆွဲွားနိုင်တယ်အတွင်းကိုပြန်ဝါနိုင်တယ်။အဲ့လိုမျိုးမ fail ွားအောင်လို့အဓိကဘယ်လိုပေးရလဲကန္နာကိုနေတာပါ။အဓိကတော့ scene နဲ့ paper ဒီနားမှာပြလိုက်။အကိုဦးလာလိုက်။ကိုကျွန်တော်ဟိုဘက်ကဟိုဘက်က right mid ပြထားလိုက်တော့အကိုကညာတယ်လားဖေးတယ်လားအရင်တွေ့အောင်အရင်တွေ့အောင်โอเคပြီးမှာကိုရဲ့ opponent ကအဲ့ရလေတိထားအောင်ပါလေကိုရဲ့ opponent ဖေးတယ်လဲညာတယ်လဲမသိဘူးကျွန်တော်ဘယ်ကိုပိတ်ရမလဲဆိုရင်အဲ့ဒါတိုင်ပတ်သွားမယ်အကိုကညာတယ်ဆိုရင်ဟိုဘက်မှာ C ပဲရှိတော့ဒီဘက်မှာ C ပဲရှိတော့ထားလိုက်တာညာတယ်ညာဟိုဒီက crossing မလို့မရအောင်ညာဘက်ကိုဦးစားပေးပြီးပိတ်ရအောင်โอเคကျွန်တော်နေတယ်ပြောနော်ညာဘက်ဦးစားပေးပြီးပိတ်ရမယ်ကိုကဘယ်မတန်တဲ့အတွက်ဘယ်ဘက်ကိုလဲလာပြီ။အော်နားလေ။ညာဘက်ကထုတ်သေးတယ်ရတော့တိတ်အကြောင်းပေါ်မှာမလဲ။ဒါလေတကယ်လို့ဟုတ်ဆွဲသွားရင်တော့ဘယ်နဲ့လဲကန်ရတာနားလေမလား။ညာသမားကြီးတော့အဆင်မပြေဘူး။အေးရတဲ့ကိုရောက်နေတာသူ့မှာညာကြီးတခုပဲ။ဟုတ်ဟုတ်โอเคအော်အဲ့လိုအဲ့လိုအဲ့ဒီညာဘက်ကိုပို့ပြီးတော့ဦးစားပေးပြီးပိတ်ရမယ်။
အပြည့်လည်းတန်းပါဘောနော် left back ကောင်းဟုတ်တယ်ဟိုဘက်ကတောင်မကစားသွားနေတယ်ပြေးနေဟုတ်တယ်အဲ့လိုပေါ့တဲ့စင်းတော့မြန်မြန်ကစားနေတယ်ဘောနော် okay ဆက်တခြားပါကြည့်အောင်မလဲကိုရှင်းပြပါဘောအဒီကတက်လုံကတော့ပြောပြလို့ဟိုအားနဲ့အလင်နဲ့ရောဘယ်လိုဘယ်လိုချိန်ဆရလဲအလင်နဲ့ center center ဟိုပါဘော CB နဲ့ center back နဲ့ဟာ center back နဲ့ဆိုတာဒီနောက်တန်းလေးယောက်ဆိုတာကဟိုအမြဲတမ်းဟိုကွဲသွားလို့မရဘူးတယောက်တည်းကွဲထွန်းလို့မရဘူးအမြဲနောက်တန်းဆိုရဲဟိုဟာအမြဲတမ်းစုစည်းစည်းရှိနေတာလေးယောက်ဆိုတာကျွန်တော်ဒီဘက်ကိုသွားပြီဆိုရင်နောက်က3ယောက်ကအကုန်လိုက်ပြီးတော့ကတ်ရတယ်ကျွန်တော်ဘယ်ဘက်ကိုသွားမယ်ဆိုလဲကျွန်တော်နောက်မှာစန်တာဘက်ရေဟိုဘက် right ဘက်ရေစန်တာဘက်နဲ့တော့လိုက်ပြီးတော့ကတ်ထားမှဒီလုံးလုံးကျုံကျုံရှိမှာပေါ့နော်အဲလိုလူကျုံမဖမ်းရင်ဘယ်သူစကားနားတော့လူကျုံမဖမ်းရင်အဓိကစန်တာဘက်နဲ့ရောပေါ့သူတို့အများနဲ့ connect လုပ်ပေးရအောင်သူတို့ကနောက်ဆုံး defender နဲ့ရောက်ဆိုတော့သူတို့ကြည့်ပြီးတော့ကျွန်တော်ကစားရတယ် level ဆိုတာသူစန်တာဘက်နဲ့ရောက်တက်ဆိုရင်ကျွန်တော်တို့လိုက်တက်ရတယ်စုပ်ဆိုရင်စုပ်ရတယ်ပြီးတော့ဂိုးသမားစကားလည်းနားထောင်တော့ဂိုးသမားတက်ဆိုရင်တက်အဲ့လိုအဲ့လိုတင်းထဲမှာတော့အကုန်တသိန်းလုံးကစီးလုံးနေပါရမှာပါတော့အာတခုလောက်ပြေးကြအောင်အခုအကွက် level ဆော့တာမြန်မာ national league ထဲမှာအခုအတွက်ထင်းရခက်ဆုံးတောင်းမှာကစားသမားဘသူဖြစ်မလဲအခုလောတယ်တော့မရှိဘူးအာလဲဘာတဲ့မရှိဘူးအရင်တော့ရှိတယ်အရင်တော့ဟိုကိုကြည်လင်းပေါ့ဩကိုကြည်လင်းကသူကအရင်မြန်တယ်ပလီယာသူထင်းရတော့အာတကယ်တော့သူကဟွာလားစန်တာမေးပဲဆော့တာမှာတောင်းမှမပြေးဟာတောင်းမှာအရင်တော့သူ right midfield လေးဆော့တယ်အဲ့ကြောင့်ကျွန်တော်တို့ right midfield ဆော့တယ်ဒီ left midfield ဆော့တာသူအဲ့လိုဆော့တာပေါ့ကာလီဆွဲကကစားတယ်သူအဲ့လိုဟွာတော့နေတော့ထင်းဘူးလားကိုဆောင်းလမန်တို့ပြီးတော့အရင်တော့ရှိပါတယ်ကျွန်တော်ခုမှကောင်းတယ်ပေါ့လားကိုနန္ဒလင်းကျော်ချက်လားဟာဟုတ်တယ်ကိုနန္ဒလင်းကျော်ချက်ဟုတ်သူလည်းဘယ်တန်ပဲဟာသူလည်းဘယ်တန်ဩအဓိကတော့ကိုကြည့်တယ် National ထဲမှာမျိုးရည်ရှိလားဟိုကစားသမားထဲမှာကစားသမားထဲမှာမရှိဘူးဟာမရှိလားမရှိဘူးကျွန်တော်ညီကိုနှစ်ယောက်ပဲရှိတာကျွန်တော်တယောက်ပဲဘောလုံးကန်တဲ့ဒီမျိုးတွေအော်အခုကဘောလုံးမကန်တဲ့ Okay ဆိုတော့ကျွန်တော်တို့အာမေးရလဲနေတာပါလေကျေးဇူးတင်ပါတယ်เนาะအများကြီးဖြည့်ပြီးတော့ဟောပါဟိုပရိသတ်တွေကိုအခုပရိသတ်တွေလည်းရှိမှာပဲလေအဓိကကျွန်တော်ကအာဆင်နယ်ချင်းဆိုတော့နည်းနည်းလေးအာဆင်နယ်ကြောင့်တော့မပြောကြရအောင်လေဒီမှာပဲဟိုနည်းနည်းလေးပရိသတ်တွေကိုအားပေးစကားရောအနောက်အားပေးဖို့တော့ကောင်းပါเนาะဆိုတော့ရှမ်းယူနေတဲ့မှာကန်တာเนาะကျွန်တော်ပြီးတော့နည်းပြောချင်တာလေးအရှင်နည်းနည်းလေးစကားလည်းဆောင်ပြောပြပါအောင်ပြောချင်တာပြောလို့ရတယ်เนาะဆဲလဲရတယ်ပါပရိသတ်တွေဟိုရင်တန်းတွေခုချင်းဒီအားပေးလာတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်လို့နောက်လည်းဆက်ပြီးတော့အားပေးပါအောင်လို့အဲဒီရက်ကကျတော့ရာသီဥတော့ပူလာပြီဆိုတော့ကျမကြီးကူးဆက်ကြပါလို့ဟုတ်ကဲ့ကိုတို့ကပုံကူးဆက်ရမှာပါဟုတ်တယ်ကျွန်တော်တို့ပုံကူးကျွန်တော်တို့ထားလိုက်ပါတော့ဟုတ်ကဲ့ကျွန်တော်တို့ channel ကိုခုလိုလာကြပြီးတော့ကိုနန်တော့ကျော်လည်းကျွန်တော်ရန်ကျေးဇူးတင်ပါပြနောက်နောက်လည်းကျွန်တော်တို့အစီအစဉ်လေးရှင်လည်းထပ်တွေ့ကြပါဘောနော်ဟုတ်ကဲ့ပါကျေးဇူးတင်ပါကျေးဇူးတင်ပါတယ်နောက်လည်းတက်ပါ